can be at any values raw. သူကဒီမျိုးတောက်လျှောက်ကြည့်ပြောချင်တာကဒီမှာထားပါတော့1 joule ဆိုတာလည်းရှိနိုင်တယ်လို့သူက kinetic energy 1.1 joule ဆိုတာလည်းရှိနိုင်တယ်တနည်းအားဖြင့်1.01 joule ဆိုတာလည်းမရှိနိုင်ဘူးလားရှိနိုင်တယ်နော်အမြင့်ပေကိုလိုက်ပြီးတော့အဲ့လိုမဟုတ်ဘဲနဲ့1.6532 joule ဆိုတာမရှိနိုင်ဘူးလားတနည်းအားဖြင့်ရှိနိုင်တယ်နော်အဲ့တော့ဒါလေးကိုသတိထားအဲ့တော့ပြောချင်တာကဒီမှာရှိတယ်သူကဘယ် value မဆိုဖြစ်နိုင်တယ်အရှိက slide ထဲကစကားနဲ့ပြောရင်တော့အဲ့ဒီ kinetic energy ဆိုတဲ့ physical quantity က any arbitrary value မှာသူကရှိနိုင်တယ်အဲ့ဒီ property ဒါပေမဲ့ charge ကကြတော့အဲ့လိုမဟုတ်ဘူးတဲ့သူက meaning it cannot take any arbitrary values မှာမရှိနိုင်ဘူးပြောတော့ဘာကြောင့်လဲဆိုတော့ charge တွေကမူလအရင်အမြစ်ကဘယ်ကနေလာတယ်လို့ပြောခဲ့လဲ charge က energy ရတာ ဟုတ်ပြီနော်အဲ့တော့ charge တွေကသူ့ရဲ့မူလဘူတာက electron နေလာတာ e နော် e ဟုတ်ပြီအဲ့တော့ဒီ electron လေးတွေကလာ electron လာတာဆိုတော့သူက electron ကမှလေ electron ကတစ်လုံးလိုပဲယူဆလိုက်တော့မယ်ပေါ့နော်အလုံးလိုပဲယူဆလိုက်မယ်အဲ့ဒီ electron ကဘာဖြစ်လဲဆိုတော့သူကထက်ချမ်းတာတို့လေးစိတ်တာတို့မရဘူးနော်သူစီမှာရှိတဲ့ energy အတိုင်းသူစီမှာရှိတဲ့ charge အတိုင်းသူကတနေရာနဲ့တနေရာကိုခုန်ကူးတာမျိုးသွားတာchemistry မှာဆိုရင်မင်းတို့ chemistry reaction တွေရရင်သိပါတယ်နော်ဒီထားပါတော့ hydrogen H2 ကိုဖြိုခွဲလိုက်လို့ရှိရင်ဘာဖြစ်သွားလဲစသဖြင့်ပေါ့နော် hydrogen နဲ့ oxygen ထွက်တဲ့နေရာမှာ electron တွေကတနေရာနဲ့တနေရာကို liberate လုပ်တယ်လေထွက်သွားတယ်အဲဒီထွက်သွားတဲ့အချိန်မှာ electron ရဲ့တဝက်ကပေါ့ electron တစ်လုံးနဲ့နှစ်ပုံတစ်ပုံကပဲထွက်သွားတယ်ပေါ့ဆိုမရှိဘူးသူကအပြည့်သွားတာနော်တနေရာနဲ့တနေရာကို transfer လုပ်တဲ့အခါမှာ electron ကအပြည့်သွားတာဆိုတော့ electron charge က 1.6 into 10 power minus 19 coulomb ရှိတယ်မလား minus 19 coulomb ရှိတာဖြစ်တဲ့အတွက်သူက charge တွေကလည်းတနည်းအားဖြင့်အဲ့ဒီ 1.6 into 10 power minus 19 coulomb ရဲ့ integral multiple ဆိုတာကသူ့ရဲ့ဘယ်နှဆရှိမလဲလို့ပြောတာဥပမာဖြင့် electron ထားပါတော့မင်းတို့ chemical reaction တစ်ခုမှာ16လုံးက transfer ဖြစ်တယ်ဆိုပါစို့เนาะအဲ့ဒါဆိုလို့ရှိရင်သူ့16နဲ့မြောက်ပြီအဲ့လောက် charge transfer ဖြစ်တာအဲ့တော့ 1.6 into 10 power minus 19ကိုဘာနဲ့မြောက်မှာဆိုတော့ any integral multiples နဲ့မြောက်တာဖြစ်တဲ့အတွက်သူကလေဒီဘက်က kinetic energy လိုမျိုးarbitrary value မှာသူကမဖြစ်နိုင်တော့ဘူးသူ့မှာဘာဖြစ်လဲဆိုတော့ value ကတတ်မှတ်ရှိလာတယ်ပြောချင်တာကဖြစ်ချင်တဲ့ value မဖြစ်ဘူးလို့ပြောတာဒီ charge ကသူကအမြဲတမ်း 1.6 into 10 power minus 19ရဲ့ဘယ်နှဆထုတ်ကိန်းလဲဆိုတာပဲရှိတယ်ဟုတ်ပြီနော်ဘာလို့လဲဆိုတော့ electron ဆိုတာကတစ်လုံးလုံးတနေရာနေတနေရာခုန်ကူးတာမျိုးလုပ်တယ်electron တစ်ဝက်ပဲသွားတယ်လို့ electron ရဲ့6ပုံပုံ2ပုံပဲသွားတယ်လို့အဲ့ဒါမျိုးမရှိဘူးအဲ့ဒါကြောင့်သူ့ကိုဘာလို့ခေါ်လဲဆိုတော့လေအဲ့ဒါမျိုး quantize ဖြစ်နေတယ်လို့ခေါ်တယ်ငါလည်းအကြောင်းလေးစုံနေပြီအဲ့ဒါကမလို့ quantum ကိုလေ့လာရင်အဲ့ဒီစကားလုံးတွေကိုရှင်းနေလိမ့်မယ်အဲ့ဒါမျိုးသူက quantize လို့ခေါ်တာ quantize ဖြစ်တယ်ဆိုတာကသူက energy က pack နဲ့လာတာ energy pack ဆိုတာ PACK pack ဆိုတာသူကတစ်ခုချင်းစီလာတာအဲ့တော့ပြောမယ်ဆိုလို့ရှိရင်လေဒီမှာပဲကြည့် electron တစ်လုံးကို charge က 1.6 into 10 power အဲ့လောက်ရှိတယ်ဆိုလို့ရှိရင် electron နှလုံးဆိုလို့ရှိရင် 3.2 ရှိမယ်ဟုတ်တယ်နော် electron 3လုံးဆိုလို့ရှိရင်4.8 ရှိမယ်4.8 into 10 power minus 19ဆိုတော့ပြောနေတာကသူကအဲ့လောက်ပဲရှိနိုင်မယ်တနည်းအားဖြင့် 1.7 into 10 power minus 19ဆိုတာမရှိနိုင်ဘူးလို့ပြောချင်တာအဲ့ဒါဖြစ်တဲ့အတွက်မင်းတို့က graph မှာလေ graph တစ်ခုမှာအဲ့ဒီ quantized physical properties တွေကိုဆွဲကြည့်မယ်ဆိုလို့ရှိရင်ဘယ်လိုပုံစံဖြစ်နေမလဲဆိုတော့လေကတဲ့ပုံစံဖြစ်နေမယ်အပေါ်ကလိုမျိုးslope ပုံစံမျိုးနဲ့လာမဟုတ်ဟုတ်တယ်နော်အဲ့တော့
မင်းတို့လှေကတဲ့မှာဆိုလဲလေစဉ်းစားကြည့်ပေါ့လှေကတစ်ထစ်ကိုအမြင့်ကထားပါတော့10လက်မှမြင့်နေထားပါတော့နော်ကိုယ့်ရဲ့အိမ်ဒီမှာတိုက်ဒီမှာလောက်တယ်ဆိုတော့မင်းအနေနဲ့10လက်မှပထမတစ်ထစ်က10လက်မှမြင့်နေဆိုလို့ရှိရင်အဲ့ဒီ10လက်မှမြင့်တဲ့နေရာမှာရှိနိုင်တယ်ပေါ့နော်ဒုတိယတစ်ထစ်ကိုတက်လိုက်တဲ့နေရာမှာလက်မှ20ဖြစ်မသွားဘူးလားဖြစ်သွားမယ်နော်တတရာစရုပ်ထဆိုလို့ရှိရင်လက်မှ40ဖြစ်သွားမယ်ဟုတ်တယ်နော်ဒါကအမြင့်တနေရာကိုတက်တဲ့နေရာမှာအဲ့တော့ဒါပေမဲ့တက်လို့ရတာက10လက်မှ20ပဲတက်လို့ရတာ15လက်မှနေရာမှာတက်ချင်တယ်ဆိုလို့ရှိရင်အဲ့ဒီနေရာမှာတက်လို့ရလားဆိုတော့မရဘူးဘာလို့လဲဆိုတော့အဲ့ဒီနေရာမှာဘာမှမရှိလို့တနည်းအားဖြင့်ပြောမှဆိုလှေကတစ်ထိပ်ချင်းစီတက်ရတာဖြစ်တဲ့အတွက်သူက10 20 30 40အဲ့လိုပဲသွားမှာကြိုက်တဲ့နေရာမှာတက်လို့မရဘူးဒါပေမဲ့ short စီးတဲ့စင်ကြီး short တွေဆိုလို့ရှိရင်တော့ကြိုက်တဲ့အမြင့်ပေမှာရက်လို့ရတယ်အဲဒါကြောင့်မို့လှေကတက်တဲ့ဖြစ်စဉ်ကလည်းတနည်းအားဖြင့် quantize ဖြစ်တဲ့ဖြစ်စဉ်တစ်ခုလို့ပြောလို့ရတယ်သူက arbitrary value မှာမရှိနိုင်သူက specific ဖြစ်တဲ့ value တစ်ခုမှာပဲရှိနိုင်တယ်အဲ့ဒါမျိုးကို quantize ဖြစ်တယ်လို့ပြောတာအဲ့တော့ဒါကလိုအပ်လို့ကြိုရှင်းရတာပေါ့နော်အဲ့တော့ discrete ဆိုတာကအဲ့ဒါပဲဟိုအင်္ဂလိပ်စာမှာ discrete ဆိုတာလေ continuous နဲ့ဆန့်ကျင်ပဲ continuous ကဇက်တိုက်ဆိုရှင် discrete ကပြတ်တောင်းဖြစ်တယ်လို့ပြောချင်တာခုနကတော့လို့လှေကားတက်တဲ့နေရာမှာ10လက်မှပထမတစ်ထစ်ကိုတက်တယ်ဒုတိယတစ်ထစ်ကိုတက်တော့လက်မှ20ဖြစ်တယ်တတိယတစ်ထစ်ဆိုရင်လက်မှ30 40အဲ့လိုပဲတက်သွားလို့ရတာအဲ့တော့အမြင့်ပေတွေကိုကြည့်လို့ရှင်ဟိုပြတ်တောင်းဖြစ်နေเนาะဂျားတွေကကဏ္ဍတွေမရှိဘူးအဲ့ဒါမျိုး discrete value လို့ခေါ်တယ်အဲ့ဒါကြောင့်မလို့အောက်မှာ equation လေးရေးထားတယ် q equal to ne တဲ့ q equal to ne ဆိုတာကQ ဆိုတာက charge ကိုပြောတာတနည်းအားဖြင့် total charge ပေါ့နော် total charge equal to n ဆိုတာကnumber of electron ပြောတာ number of electron နဲ့ဘာနဲ့မြောက်တာလဲဆိုတော့electron charge of electron ပေါ့နော် electron charge နဲ့မြောက်တာအဲ့ဒါကိုသူက Q equal to ne လို့ပြောတာနော်ဒီအောက်က link တစ်ခုကဘာလဲဆိုတော့အဲ့ဒီ quantization process ကိုရှင်းထားတဲ့ video တစ်ခုပေါ့နော်သူကဟိုဟာနော်ဒီကဟာက tutorials.india ဆိုအဲ့ဒီကရှင်းပြထားတော့ဒါလည်းကောင်းပါတယ်နော်အဲ့တော့အဲ့ quantization ဆိုတာရှာကြည့်လို့ရတယ်ပို့ပြီးတော့နားလဲဟုတ်လားအဲ့တော့ဗာမေးဆရာရှိတယ်လေမရှိပါဘူးတခြားလူတွေရောနည်းနည်းဖြေတန်းလည်းမကြရဘူးเนาะမရှိပါဘူးဟုတ်ပြီအဲ့တော့ဒါပြီးရင်ပြီးပြီလားမသိဘူးခဏဒီအခန်းနော်n ဆိုတာက integer e ဆိုတာက charge of an electron q ဆိုတာက electric charge q equal to ne ဟိုတော့ review exercise တော့နည်းနည်းလောက်ပါပေါ့နော် review exercise ကလည်းအဲ့ဒါတော့ကိုယ့်ဘာကိုစဉ်းစားကြည့်ပေါ့နော်နောက်ပိုင်းသင်နဲ့လည်းအဖြေတွေ့လာလိမ့်မယ် one two bodies attract each other electrically ဆိုနှစ်ခုကဒီ electric force တွေနဲ့ဆွဲပြီးဆိုလို့ရှိရင် mass force of some be charge ဆိုနှစ်ခုလုံး charge ဖြစ်နေသေးတာလို့လားလို့မေးတာသူက electric မှာက positive နဲ့ negative ရှိတယ်လေအဲ့တော့ positive နဲ့ negative ဆိုရင်ဘာဖြစ်လဲဆိုဆွဲတယ်လို့ပြောတာဟုတ်တော့နော်ဆွဲတယ်တဲ့
နောက်ပြီးလို့ရှိရင်negative ချင်း negative positive ချင်း positive ချင်းဆိုရင်တွန်းတယ်အဲ့တော့နှစ်ခုကဆွဲပြီဆိုလို့ရှိရင်အဲ့ဒီဆွဲတဲ့နှစ်ခုစလုံးက charge ဖြစ်နေသေးတာလို့သလားလို့ပြောတာအဲ့တော့လို့သလားမလို့ဘူးလားဆိုတော့ကိုကိုယ့်ဘက်ကိုစဉ်းစားကြည့်ပါတော့အဖြေရှာလို့လည်းရတယ်နောက်ပိုင်းပြောပြီးတော့မှနောက်ပိုင်းဆက်ပြီးတင်ပြီးတော့မှအဲ့ဒီအကြောင်းကိုပြန်ပြောမယ်အဲ့ဒါပြီးလို့ရှိရင်ဟိုရောက်ပြီပေါ့နော် matter and electricity ဆိုတာသူ့ရဲ့ atomic model ဘက်ကိုရောက်တယ် atomic model ဒီ atom လေးရဲ့တိဆောက်ထားပုံပေါ့ဒီမှာပစ္စည်းလေးတွေကြည့်လို့ရတယ်ပါတယ်လေဟို photocopier ဆိုလို့ရှိရင်သူကဒီမှာ photocopy လုပ်တဲ့ဟာမျိုးတွေ electrostatic paint spraying ဆိုတော့ဘယ်လိုမျိုး paint လုပ်လဲပေါ့နော် precipitator ဆိုprecipitator ကတော့ဆရာလည်းဘာလည်းမသိဘူးကြားတော့ကြားဘူးတယ်နော် okay အဲ့တော့ဒီဘက်ကိုမသွားခင်လေဘာအရင်ပြောမလဲဆိုတော့ဟို presentation လုပ်ဖို့ခေါင်းစဉ်လေးခုနကပဲတင်ပေးလိုက်တယ်နော်အဖွဲ့က4ဖွဲ့ပေါ့နော်အရင်တော့6ဖွဲ့အခု4ဖွဲ့ပဲကျန်တော့တယ်6ယောက်2ဖွဲ့နဲ့5ယောက်2ဖွဲ့ဆရာခွဲလိုက်တယ်ခေါင်းစဉ်လည်းတစ်ခါလေးလုပ်ထားပါတယ်เนาะအဲ့ဒါကနှစ်ပတ်ပေါ့နော်နှစ်ပတ်ပေးတယ်ဆိုဆရာနောက်တစ်ပတ် December 11လောက်ကိုပေါ့ presentation လုပ်မယ်လို့စဉ်းစားရပါတော့လုပ်မယ်ဆိုတော့ဒီချိန်မှာ15မိနစ်စီဆိုတော့နည်းနည်းဟိုနောက်ကျဒီနောက်ကျနေနေဆိုတော့လောက်တော့လောက်မှာပါတနားရီခွဲရအဲ့တော့မင်းတို့တာဝန်ရလောက်ဆက်ရှိတာထုံးစံတိုင်းပဲပထမဦးဆုံးမလုပ်အောင်လဲဆိုတော့ကိုယ်တင်တဲ့လူတွေကိုတနည်းအားဖြင့်လိုက်ပြီးတော့ဆက်သွယ်လိုက်စုံစမ်းကြည့်ပါဒီလူတွေကအခုလက်ရှိတက်နေသေးလားပေါ့နော်ဆရာတော့မတက်တဲ့သူတွေတော့ထုတ်ထားတယ်တက်တဲ့သူတွေပဲထည့်ထားတယ်ပြီးတော့ကိုတက်နေရတဲ့ကိုနာမည်ကြံသွားရဆိုရင်လည်းလာပြောပေါ့နော်ကိုတငယ်ချင်းတွေမှာကြံနေဆိုလည်းလာပြောတနေရာမှာထည့်ပေးလို့ရတယ်အဲ့တော့ဒီမှာနာမည်စင်းတွေတင်ပေးတယ်ပေါ့နော်ခေါင်းစဉ်ကတော့၄ခုပါ၄ခုမှာက electromagnetic waves ဆိုတာကသူက wave နဲ့ဆိုင်တဲ့အခန်းပေါ့နော် chapter 7အခုလောလောလတ်လတ်တင်ထားတဲ့ဟာ electromagnetic wave တွေအကြောင်းပြောရမယ်ဟာရှိမယ်ပြီးတော့ sustainable energy source ဆိုတာကအဲ့ဒါကကြတော့ energy နဲ့ပတ်သက်တဲ့ဟာပေါ့နော် energy နဲ့ပတ်သက်တာဒီနေ့ခေတ်မှာခေတ်စားလာတဲ့ climate change တို့ဘာလို့လဲ global warming တို့နဲ့တူခေတ်စားလာတဲ့ topic တခုဆိုတော့အဲ့ဒါလေးကိုထည့်ပေးထားတယ် energy နဲ့လည်းဆိုင်နေဆိုတော့သူကဘာလဲဆိုတော့လေနှုတ်နဲ့ပဲပြောတော့မယ်နော်ချပြီးတော့မရေးပြဘူးလွတ်သွားရလို့ရှိရင်လည်းဆရာရဲ့ဟို recording video ထဲမှာပြန်ပြီးတော့ကြည့်လို့ရတယ်အဲ့ဒီ wind energy တို့เนาะရိုက်ပြလိုက်ပါမယ် wind energy တို့နောက်ပြီးလို့ရှိရင်ဘာလဲ water energy တို့ hydroelectric တို့အမျိုးတွေပါတဲ့ဟာကိုသူက sustainable energy source လို့ပြောเนาะအဲ့တော့ geothermal တို့ solar တို့အဲ့အမျိုးတွေကို present လုပ်ပေးရမှာပေါ့အဲ့အမျိုးတွေအကြောင်း concentrated solar power ဆိုတာကြတော့ဒီ solar power ပုံစံတစ်မျိုးပဲ solar energy ပေါ့နော်အဲ့ဒါနဲ့ဆိုင်တယ်ဒါပေမဲ့သူ့ရဲ့အမျိုးအစား concentrated အမျိုးအစားကိုယ့်ဘက်ကို research လုပ်ကြည့်ပေါ့နော်ရှာကြည့်ပြီးလို့ရှိရင်အဆင်မပြေရင်တော့လာပြီးတော့တိုင်ပင်လို့ရတယ်ဘယ်လိုအကြောင်းတွေထည့်မလဲပေါ့နော်အဆုံးတင်ဖို့ကကြတော့ခေါင်းစဉ်ကတိုက်ရိုက်လို့ပေးထားတယ်ဘာလဲဆိုတော့ Archimedes principle and its application ဆိုတာArchimedes principle ရဲ့သူနဲ့တွဲတဲ့ application တွေကပါတယ်ဖြစ်မလဲပေါ့နော်လက်တွေ့မှာတော့အများကြီးပဲဟိုမှာတင်ပေါ်တွေပါတယ်ဆိုတော့ Archimedes principle ကိုအခြေခံတာပဲမိုးပြန်ပူပေါင်းလို့ပေါ့ဆိုတော့ Archimedes principle ပဲเนาะစသဖြင့်ရှိတယ်အဲ့တော့လေထဲမှာပဲဟိုမိုးပြန်ပူပေါင်းလိုမျိုးတွတ်ရေပေါ်မှာပဲဘောလောပေါ်အဲ့ဒါမျိုးတွေက Archimedes principle နဲ့ဆိုင်တဲ့ဟာတွေအဲ့တော့အဲ့ဒီဟာလေးကို present လုပ်မယ်ပေါ့နော်နာမည်တွေကတော့ဆရာပြန်ပြောင်းဖို့တော့အစီအစဉ်မရှိဘူးခုနလိုတယောက်လိုတာတယောက်ပို့တာဆိုတာပဲထုတ်တာပေါင်းတာပဲလုပ်ပြီးမယ်
ဟုတ်လား electromagnetic wave ကကြတော့လေအဲ့လိုပဲပေါ့နော်ဘယ်လိုပြောရမလဲမထူပါဘူးရိုက်ပြလိုက်နော်သူက electromagnetic wave မှာဆိုလို့ရှိရင်လေအတေးကအဖေမင်းတို့ပြောတင်တာကသူကဘယ်နှမျိုးလဲအများကြီးရှိတယ်နော်9မျိုးလောက်မသိဘူး radio wave ဆိုတာရှိတယ်ဒီမှာဆိုလို့ရှိရင်နော် microwave ဆိုတာရှိတယ် infrared visible light ဆိုတာရှိတယ် ultraviolet x-ray gamma rays ဆိုပြီးတော့အဲ့ဒါတွေအကုန်လုံးက electromagnetic radiation တွေပဲသူတို့တွေမှာကတစ်ခုနဲ့တစ်ခု wavelength တွေ frequency တွေကွဲပြားခြားနားလေးရှိတယ်ဒါပေမဲ့ velocity ကကြတော့ velocity of light အတိုင်းပဲအတူတူပဲเนาะ electromagnetic ကအခုစနစ်တင်မှာမတင်ရပါဘူးเนาะမတင်ရလို့တမင်တကာလေ့လာစေခြင်းလို့ထည့်ပြီးတော့ရေးတာအဲ့တော့9ယောက်ဆို9ယောက်6ဆို6ပေါင်းပြီးတော့ research လုပ်ကြပါเนาะရှာပြီးတော့ဖတ်ကြလို့ရှိရင်ကိုပြောချင်တဲ့ဟာလေးတွေထည့်ပါเนาะစုံစုံလင်းဖြစ်အောင်ပေါ့เนาะသူ့ရဲ့ application လေးလည်းထည့်ပြောမယ်เนาะဒါဆိုရှင်ပြီးလို့ရှိရင်သူ့ရဲ့ concept ပေါ့เนาะသူ့ရဲ့ physical concept လေးလည်းထည့်ပြီးတော့ပြောမယ်ဆိုရှင်ဒါပြည့်စုံပါပါဟုတ်လားအဲ့ဒါက electromagnetic waves အဲ့တော့ concentrated solar power ဆိုတာလေsolar energy power ဆိုတာသူကဒီလို solar ပြအချက်ကြီးတွေသိတယ်မလားအဲ့လိုမျိုးလုပ်တဲ့ energy ပုံစံမျိုးပဲဒါပေမဲ့တစ်ခုရှိတာကသူကရိုးရိုး solar ပြားနဲ့မတူဘူး concentrated ဆိုတာကသူကအဲ့ solar power ကိုပဲ concentrate လုပ်ပြီးတော့အဲ့ဒီရလာတဲ့ heat energy ကိုပြန်ပြီးတော့သုံးတဲ့ပုံစံเนาะဆရာကြားဘူးလောက်အဲ့ဒီ concentrated solar power တွေကဓမ္မเนาะဒီလိုပုံစံမျိုးတွေသူတို့ concentrate လုပ်ထားတဲ့လိုမျိုးချက်ပြားဝိုင်းတွေရှိတယ်အဲ့ဒီဝိုင်းရဲ့အလဲတက်တဲ့မှာရေပိုက်လိုဟာလေးထားတယ်ပေါ့နော်သူက solar power က concentrate ဖြစ်ပြီးတော့အဲ့ဒီရေပိုက်ပေါ်မှာ heat energy တွေစုပြုံပြီးတော့ကျသွားတယ်အဲ့တော့ရေပိုက်ကတဖြည်းဖြည်းနဲ့ပူပြီးတော့နှွေးလာတာပေါ့အဲ့ဒီအထဲမှာရေတွေရှိတယ်အဲ့တော့အဲ့ဒီအရေတွေကဘာတွေရလဲဆိုလို့ရှိရင်တနည်းအားဖြင့် heat energy တွေရတယ်အဲ့ဒီကနေပြီးတော့ generator တွေကိုပြန်လှည့်တဲ့ပုံစံပေါ့အဲ့ဒါမျိုး concentrated solar power လို့ခေါ်တယ် CSP လားနော်အဲ့လိုမျိုးခေါ် CST ပေါ့ concentrated solar technology လို့လည်းခေါ်တယ်အမျိုးမျိုးပဲအဲ့ဒါကိုလည်းဘုသူတရရအောင်ဖတ်လိုက်ကိုယ့်ရဲ့အတန်းဖော်တွေကိုလည်းဘုသူတရရအောင်ပြန်ပြီးတော့ပြောပြပါနော်အဲ့၄ခုလုံးပဲနော် Archimedes ကကြတော့တင်ပြီးတဲ့အထက်မှာဖြစ်နေလို့အထွေထူးပြောကြမရှိဘူးမလို့ဖြည့်ဆက်ပြီးတော့ပြောရမှာကကြတော့ application တွေအကြောင်းပေါ့နော်အထူးသဖြင့်တင်ဘောတို့ဘာလို့နဲ့ပတ်သက်လို့ရှိရင်ပြောရမယ်အဲ့လောက်ပဲ15မိနစ်တော့ပြည့်အောင်ပြောပေါ့နော်15မိနစ်ကိုအရင်ကြော်သွားတာမျိုးလို့15မိနစ်ကြာမပြည့်ပဲနဲ့မြန်ပြီးရင်ပြီးရောဆိုပြီးတော့ပုံစံမျိုးနဲ့ဖြတ်ပြစ်တာမျိုးတော့မလုပ်နဲ့ပေါ့နော်အဲ့ဒါမျိုးဆိုရင်တော့ဒါက performance မကောင်းတဲ့ interview ကိုပြောရမှာ presentation လို့ပြောရမှာပေါ့နော်ဒါဆိုလို့ရှိရင်ပါလဲသူရဲ့အောက်က1 byte ကရေထဲမှာမြုပ်နေတယ်သူရဲ့အပေါ်ကိုယ်ရဲတစ်ခုလုံးအပေါ်မှာပေါ်တယ်ပေါ့နော် okay ဟုတ်ပြီဆိုတော့ဒါကိုပြောပြီးပြီနော်အဲ့တော့ဘာများစောရကတက်ဆရာမေးရရှိတယ်ဒီဟာနဲ့ပတ်သက်ပြီးတော့မရှိတော့ပါဒါမရှိရင်ဘာရှိသေးလဲဆိုတော့အရင်တစ်ခေါက်ကအမှတ်စင်းတွေဖြည့်ထားပေးလိုက်ပြီနော်ဖြည့်ထားပေးလိုက်ပြီအဲ့ဒါသွားကြည့်ရပါ20နဲ့20ကျော်ရရင်တော့မစိုးဘူးလို့ပြောရမှာနော်ဆရာ40ပေးထားဆိုမှမေးခွန်းကိုတ
တမင်ဟိုလောက်ပေးထားတာတကယ်တမ်းကျတော့အဲ့လိုခက်မေးထားလိုက်တာဘာလို့ဆိုမင်းတို့ဖြေတဲ့အခါမှာလည်းတွေ့ရပါတယ်ဘာတွေလဲဆိုတော့ဟိုတယောက်နဲ့အဲ့လိုမျိုးလေးဆက်သွယ်ပြီးတော့ရေးကြရတယ်ရှိပဲဒါမှမဟုတ်လည်းအင်တာနက်ကနေပြီးတော့ယူတာလည်းရှိမယ်မင်းတို့ရေးတာတွေကတွေ့ရတယ်ဆိုတော့အဲ့လိုမျိုးနည်းနည်းခတ်ထားလေးပြလိုက်တော့မှတော်လောက်ကြာသွားမှာလေမဟုတ်ဆိုလို့ရှိရင်အစားတွေကတဲတော့ကြီးလွယ်လေးတွေတင်မထားသမျှပဲမေးလို့ရှိရင်ဒါကအကောင်လုံးကအမှတ်ပြည့်နေပါဖြစ်နေမှာပေါ့နော်အမှတ်ရတဲ့သူတွေတော်တော်များများကကြည့်လိုက်မယ်ဆိုလို့ရှိရင်ဒီမှာတော့အပုတ်တော်တော်များများကိုစူးစမ်းပြီးတော့တွက်ထားတာတွေ့ရတယ်အမှတ်နဲတာကကြတော့များသောအားဖြင့်ကအပုတ်စီမစူးစမ်းလို့ပေါ့နော်မစူးစမ်းပြီးတော့မဖြေလို့မတွေ့ရတာအဲ့တော့ဒီမှာဆိုလို့ရှိရင်ဟုတ်ပြီနော်20ကျော်တည်းမဆိုးပါဘူးထပ်ပြီးတော့စူးစမ်းပါနော်တခြားအမှတ်နဲ့တွေဟာလည်းဆက်ကြည့်လိုက်တော့သူကအပုတ်စီမစူးစမ်းထားမဖြေထားလို့တကယ်တော့စူးစမ်းပြီးတော့တစ်ခုရေးလိုက်တယ်ဆိုတော့ရမှာပေါ့နော်အဲ့လိုမျိုးရေးထားပြီးတယ်ဒီ test ကဟာကို 25% ယူမယ်လို့ပြောတယ်နော်ဟုတ်ပြီအဲ့တော့ဟိုဟာ solution တစ်ခုလည်းပို့ထားနော် Telegram ထဲမှာ once ပုတ်စာလားမသိဘူးဖတ်ကြည့်လိုက်ရင်တော့လေးပဲဒါပေမဲ့ကိုယ်ပြန်တွက်တဲ့အခါမှာအဲ့ဒါကြီးကိုခတ်တယ်လို့ထင်နေရမှာပေါ့နော်ဘာလို့လဲဆိုတော့အမှန်တိုင်းပြောမှဆိုရှင်အလေးအကျင့်မရှိလို့ဖြစ်မှာအလေးအကျင့်မရှိတာဖြစ်တဲ့အတွက်မေကုန်းကဟိုဘယ်လိုပြောမလဲကိုယ်နဲ့ရင်းနှီးတဲ့မေကုန်းမဟုတ်တော့တာနဲ့လေအဲ့ဒါကြီးမရဘူးဆိုပြီးတော့ဖြစ်သွားတာပေါ့နော်ဒါပေမဲ့တကယ်တမ်းမေကုန်းကိုခွဲချင်းစိတ်ဖြာပြီးတော့ကြည့်လိုက်တဲ့အခါမှာအဖြေလေးကဘာမှမဟုတ်ဘူးကိုယ်လည်းသိနိုင်တဲ့အဖြေမျိုးပဲဖြစ်နေတာကိုတွေ့ရမှာပေါ့အဲကြောင့်ဆရာအမြဲတမ်းပြောလာဆိုတော့ဟိုဟာတွေလိုတယ်ပေါ့နော်လေ့ကျင့်ဖို့လိုတယ်ပေါ့နော်အဲ့ဒါမျိုးတွေပြောတာโอเคအဲ့တော့ပြောစရာတော့ကုန်ပါပြီအမှန်ရှင်းဖြေတာပြောတယ်ဟို presentation တွေပြင်ထားဖို့ပြောတယ်အခုတွေကစပြီးတော့ကိုဟိုကလောက်လိုက်မယ်နော်18ရောက်ရှိတယ်ဆိုတော့attendance လေးယူလိုက်အောင်မယ်အဲ့တော့စခေါ်မယ်ပေါ့နော်ရဲမြတ်သူရှိပါဆရာဟုတ်ပြီပြီးတော့အေးမြကောင်းခင်ရှိပါဆရာမြတ်သွန်းတရာရှိပါဆရာတုတ္တလင်းကမရှိဘူးနော်ဆရာဘာမှလည်းမပြောဘူးသူအစကတော့တက်ကြွနာပဲဟုတ်ပြီတုတ္တလင်းကမရှိတော့ဘူးမေးမြန်းတို့မောင်ရှိပါတယ်ဒီစံညံသူလည်းမရှိတော့ဘူးနော်ဟုတ်ပြီဆရာတေချာသူတို့ကမပြောဘဲနဲ့ဆရာလည်းတေချာမသိတော့ဘူးတချို့တွေကပြောသွားတဲ့သူတော့ရှိတယ်ဒါပေမဲ့ထွက်တဲ့သူကနည်းနည်းများတော့ဖြစ်ငိမ့်ခန့်ရှိပါတယ်ဆရာတန်စီတူခဏနေ
တန်းစီသူရှိတယ် ရှိပါဆရာ ရှိပါ အရင်တော့ကလေမတက်ဘူးမလား6 5ချိန်လုံးတက်လား မတက်ပါဘူးဟိုက line တက် ဟုတ်လားအဲ့တရားမှမတက်ဘူးပေါ့နော်အခုမှဒါနိုဝင်ဘာပထမဆုံးရက်အဖြစ်တက်တာပေါ့လို့လား ဟုတ်ကဲ့ ဟောအဲ့ကြောင့်ဟုတ်ပြီစတီဖန်ကောင်းခန့်တွေ့လို့ပဲခင်ကျော် ရှိပါတယ်ဆရာ အင်ထက်ဆိုဒီလူတွေကတော့မှန်တယ်ဆိုတော့ခဏလေးပြောကြပါဟင်းထက်ဆိုဒီနေ့မလာဘူးမတွေ့ဘူးဒေးတွေ့ဒီရီတွေ့ရှိလားမရှိဘူးရှင်းရည်တန် ရှိပါတယ်ဆရာ โอเคရှင်းရည်တန်လည်းဒီနေ့မှအတန်းတက်ဖြစ်တာလား ဟုတ်ရှင်းတော့ဟောမြင်လိုက်လိုင်းရလက်နေရတယ်မတက်ဘူး ဟုတ်ပြီဓမ္မတွေ့တာကဟုတ်တယ်အဝါတွေနဲ့အညီတွေနဲ့ဆိုတော့နောက်ပြီးတော့မင်းစီတူအောင်မင်းစီတူအောင်မရှိဘူးဟုတ်ပြီတင်းဆန်နိုင်ဟဲ့ ရှိပါဆရာ အောင်ခိုင်ဖြိုး ရှိပါဆရာ အောင်မင်းဟဲ့ရထွက်ပြီနော်ရွှန်းရွှေ ရှိပါတယ်ဆရာ မင်းထက်ကျော် ရှိပါဆရာ ညင်မိုးထက် ရှိပါဆရာ ဖူးပွင့်ကျော် ရှိပါတယ်ဆရာ ရှင်းတန်နိုင် ရှိပါတယ်ဆရာ ပန်းဖြူငိမ့်ပန်းဖြူကြည့်လိုက်အောင်သူရှိလားမရှိဘူး ဆရာတားရှိပါတာ line တက်တာပါဆရာ ဘယ်သူလဲမသိဘူးနာမည်လေးပြောပါဦး ဟိန်းထက်ဆို အိတ်ထက်စော ဟိန်းထက်ဆိုဆရာ ပန်းဖြူမရှိရင်တီဟာအောင် ဟုတ်ရှိပါဆရာ တယောက်လာတင်နဲ့ဆောက်ခွန်ရှစ်ဟုတ်ဆောဟုတ်ပြီနော်18ရောက်ပြီအဲ့တော့ဒီနေ့ကဒီလရဲ့နောက်ဆုံးရက်ပဲနော်20ခွန်မနေ့က28ကဟိုဟာဖြစ်တယ်ဆိုတော့ခဏပိတ်ထားလိုက်မယ်ဆိုတော့ဟုတ်ပြီအဲ့တော့ဟိုဟာပြန်သွားကြတာပေါ့သင်ခန်းစာကိုပြန်သွားကြတာပေါ့အဲ့တော့ဟို9.2 matter and electricity ဆိုတော့ matter ဆိုတာကပစ္စည်းကိုပြောတာเนาะပစ္စည်းအဲ့လိုမျိုး direct with to ဘာညာကိုပြောတာအဲ့တော့သူနဲ့ electricity နဲ့ဘယ်လိုမျိုးပတ်သက်တယ်လဲဆိုတာကိုပြောတာပေါ့เนาะ electric နဲ့ matter နဲ့ဆိုတာအဲ့တော့အခြေခံအကြဆုံးအရင်တည်းကသိတယ်အထူးသိပ္ပံမှာအရာဝတ္ထုတွေကဘာနဲ့ဖွဲ့စည်းထားလဲအကုန်လုံးက atom နဲ့ဖွဲ့စည်းထားတယ်เนาะ atom အဲ့တော့စချင်းအရာဝတ္ထုတွေကိုဖြုတ်ကြည့်လိုက်မယ်ဆိုလို့ရှိရင် component လေးတွေအသေးသေးထွက်လာတယ် component လေးတွေထပ်ပြီးတော့ break down လုပ်ကြည့်လို့ရှိရင် particles ဆိုဘာပေါ့အမှုန်လိုဟာလေးဖြစ်သွားမယ်နော်ထားပါတော့ဥပမာမြေပြူတကယ်တခဲကိုကြိတ်ချေကြည့်လိုက်မယ်ဆိုလို့ရှိရင် crystal လေးတွေဖြစ်သွားတယ်မြေပြူ crystal နော်စားဆိုရင်လည်း salt crystal ပေါ့နော်အဲ့လို crystal လေးတွေရတယ်အဲ့ဒါလေးကိုထပ်ပြီးတော့ break down လုပ်ကြည့်မယ်ဆိုလို့ရှိရင်အထဲမှာသူ့ရဲ့ compound molecules တွေရှိတယ်
molecules ဆိုတာ atom တစ်လုံးထပ်ပို့ပြီးတော့ချိန်ထားတဲ့ဟာတွေပေါ့နော်H2O ဆိုလို့ရှိရင် compound ပဲနော်hydrogen နှစ်ခုနဲ့ oxygen တစ်ခုချိန်ထားတယ်နော်အဲ့ဒီ molecules တွေကိုထပ်ပြီးတော့ break down လုပ်မယ်ဆိုရှင်မှာ atom တွေရတယ်ဒါပေမဲ့ atom တွေက fundamental particle တော့မဟုတ်သေးဘူး atom ကိုထပ်ပြီးတော့ break down လုပ်လို့ရသေးတယ်အဲ့တော့ဘယ်လိုမျိုး break down နောက်ဆုံးမှာလုပ်လိုက်လဲဆိုတော့တဲ့ atom မှာကအစိတ်ပိုင်းနှစ်ခုပါတယ်တဲ့တစ်ခုကကျတော့ nucleus core လို့ခေါ်တယ် core ဆိုတာကအလယ်မှာရှိတဲ့ nucleus ဝတ်ဆံပေါ့နော်ပြောရမယ်ဆိုရှင်အဲ့ဒါပါတယ်အဲ့ဒါ nucleus လို့ခေါ်တယ်နောက်ပြီးလို့ရှိရင် electron ဆိုတာရှိတယ် atom မှာနော်နောက်မှာပုံနဲ့ပြထားတယ်အဲ့တော့ electron ဆိုတာက atom ရဲ့ပြင်ပမှာသူ့ကိုအထဲမှာရှိတဲ့ nucleus ကို orbit လုပ်နေတယ်လှည့်ပြီးတော့ပတ်နေတယ်ဘာလဲဆိုတော့particle လေးတွေပဲเนาะအဲ့တော့ nucleus မှာကျတော့အထဲမှာနှစ်ခုရှိတယ်ဘာနဲ့လဲဆိုတော့ proton နဲ့ neutron ဆိုပြီးတော့ရှိတယ် neutron ဆိုတာက neutral ဖြစ်နေတဲ့ particle လို့ပြောလား electrically neutral ဖြစ်တာသူက uncharged လို့လည်းပြောလို့ရတယ်သူက charge မရှိဘူး neutron ကเนาะ proton ကကျတော့ charge ရှိတယ်သူက positive sound နဲ့ charge ရှိတယ် electron က negative charge ရှိတယ်အဲ့တော့ electron တွေကဘာကြောင့် orbit လုပ်လဲဆိုလို့ရှိရင် proton နဲ့ electron ဆွဲငင်အားရှိတယ် electric force ကြောင့်သူကမိုက်ပြနေနော် okay အဲ့တော့ပြောတာကအဲ့ဒီနှစ်ခုရဲ့ electric attraction force ပေါ့နော် electron နဲ့ proton ရဲ့ဟာကြောင့်သူက electron တွေက orbit ကိုပတ်နေတယ်orbit လုပ်နေတယ်ပေါ့ဆိုတော့ဒီဥစ္စာကအခြေခံအကြဆုံး understand အလွယ်ဆုံး atomic model ပေါ့နော် atom တစ်ခုရဲ့ဖွဲ့စည်းတည်ဆောက်ပုံပဲဒါပေမဲ့တစ်ခုမှတ်ထားရရှိတာကတကယ် atom ရဲ့လက်တွေ့ပုံစံကမင်းတို့နောက်မှမြင်နေရတဲ့ပုံစံကြီးတော့မဟုတ်ဘူးအဲ့ဒါကဆက်ပြီးတော့မင်းတို့လေ့လာရင်တော့သိလိမ့်မယ် atom ရဲ့ပုံစံပေါ့နော်အဲ့လိုမဟုတ်ဘူးအထူးသဖြင့် nano technology တို့ဘာလို့ဘက်ကိုစိတ်ဝင်စားလို့တိမိခေါမိလောက်လေ့လာကြည့်မယ်ဆိုလို့ရှိရင်သိလိမ့်မယ်သူရဲ့ atom ရဲ့ shape တကယ်ပုံစံအမှန်နေသူရဲ့ electron orbit ပုံစံတွေကနောက်မှပြထားတဲ့ပုံစံအတိုင်းမဟုတ်ဘူးနောက်မှပြထားတဲ့ပုံစံကအလွယ်တကူနားလည်လွယ်အောင်လုပ်ပေးထားတာအဲ့တော့စိတ်ဝင်စားရင်အားလုံးလည်းဆက်ပြီးတော့စာတွေအများကြီးရှောက်ပြီးတော့ဖတ်ကြည့်နော်ဟုတ်ပြီအဲ့တော့နံပါတ်3အချက်ကိုတစ်ချက်ပြောကြည့်မယ်နော်အဲ့တော့ electron နဲ့ proton တွေကတူညီတဲ့ဟာတစ်ခုရှိတယ်တဲ့ဘယ်ဟာတူညီနေတာလဲဆိုတော့သူတို့နှစ်ခုကsame magnitude of electric charge အဲ့တော့နှစ်ခုကအတူတူပဲအဲ့တော့ခုနတုန်းက electron မှာက charge ဘယ်လောက်ရှိလဲ 1.6 into 10 power minus 19 coulomb ရှိတယ်အဲ့ဒါဆိုလို့ရှိရင် proton မှာအဲ့ဒါပဲရှိတာပေါ့အတူတူပဲ1.6 into 10 power minus 19 coulomb သူကကျတော့ positive charge ဖြစ်သွားတယ်เนาะအဲ့ဒီ charge same magnitude ပဲအဲ့တော့အဲ့ဒီနှစ်ခုကသူကအချင်းချင်းမျှနေတာဖြစ်တဲ့အတွက် electron နဲ့ proton တွေကဘာဖြစ်တယ်လဲဆိုလို့ရှိရင်လေသူတို့မှာရှိတဲ့electric ဟာက net charge မရှိဘူးလို့ပြောလို့ရတယ် electrically neutral လို့ပြောလို့ရတယ်เนาะအဲ့ဒါကြောင့်မလို့ matter တွေမှာက electric charge ပေါ်မနေတာပေါ့เนาะရှိတော့ရှိရဲဒါပေမဲ့ net charge ပေါ်မနေတာအဲ့လိုမဟုတ်ဘဲနဲ့ net charge ရှိတယ်ဆိုလို့ရှိရင်ဘာဖြစ်လဲတစ်ခုနဲ့တစ်ခုလျှက်စီးတွေစီးပြီးတော့ထိလို့ကန်ယူအောင်ရတော့မှာမဟုတ်ဘူးအဲ့တော့ matter တွေမှာက electrically neutral ဖြစ်တယ်ဆိုတာကပြောရမယ်ဆိုလို့ရှိရင်ကံကောင်းတယ်လို့ပဲပြောရမှာပေါ့နော်ဒါကသဘာဝတရားကိုဖြစ်စီတဲ့အားတစ်ခုပဲအဲ့တော့ဘယ်အခါမျိုးမှာ charge ဖြစ်တယ်လို့ထင်လဲဘယ်အခါမျိုးမှာ charge ဖြစ်တယ်လို့ထင်တယ်လဲဆိုတော့သူကအဲ့ဒီ atom တစ်ခုပါလေ gain ဒါမှမဟုတ်ရှင် lose เนาะဟို electron ကိုရတာတော့မဟုတ် lose ဆိုတာကဆုံးရှုံးလိုက်ရတာတစ်ဖက်ဖက်ကိုရောက်သွားတာဆိုလို့ရှိရင်တဲ့သူက it becomes positively or negatively charged atoms and is called ion အဲ့ဒီ atom လေးကဘာဖြစ်လာလဲဆိုတော့ positive charge atom သို့မဟုတ် negative charge atom ဖြစ်ပြီးတော့သူက ion လို့ခေါ်တဲ့ဟာဖြစ်လာတယ်အဲ့တော့နားလည်လို့တဲ့ atom ကိုစောက်ဝိုင်းပုံစံနဲ့ပဲဆွဲကြည့်ရအောင်ပေါ့နော်ဒါဒီမှာ nucleus လေးတစ်ခုရှိမယ် electron လေးတွေကဘာလဲဆိုတော့ဘေးနား orbit ကနေပတ်နေပြီပေါ့နော်ဟာလာမှာ electron လေးလုံးပဲဆွဲလိုက်မယ်နော်
ဟုတ်လားဒီ orbit မှာမင်းတို့ electron ၄လုံးပဲဆွဲလိုက်မယ်ဒီမှာအစိမ်းနဲ့ပြလိုက်မယ်တစ်လုံးနှလုံးသုံးလုံးလေးလုံးဟုတ်ဘူးเนาะဒါသူ့ရဲ့ electron လေးလုံးအထက်မှာ core nucleus တခုရှိတယ်အဲ့တော့ဒီဥစ္စာမှာဆိုလို့ရှိရင်မင်းတို့ဒီ atom တစ်ခုလုံးက neutral ဖြစ်နေတယ်ဘာလို့ neutral ဖြစ်လဲဆိုတော့ same magnitude of electric charge ဒီမှာလဲ electron နဲ့ proton မှာ same magnitude ရှိနေတာမလို့ no net charge ဖြစ်တယ်ဒါပေမဲ့ဒီဟာနေလေတနည်းအားဖြင့်စဉ်းစားကြည့် chemical reaction တစ်ခုခုဒါမှမဟုတ်ဒီစုံတစ်ခုတော့အကြောင်းကြောင့်တို့ရဲ့ဒီ atom လေးရလေ electron တစ်လုံးပဲ့ထွက်သွားတယ်လို့ပဲစဉ်းစားကြည့်ကြပါစို့ electron တစ်လုံးကတခြား atom တစ်ခုကိုရောက်သွားတယ်ပေါ့နော်အဲ့ဒါဆိုလို့ရှိရင်ဆရာဒီမှာ၃လုံးပဲကျန်တယ်ဟုတ်ပြီနော်၃လုံးကနေရာအရင်ကခွဲယူလိုက်မယ်အဲ့ဒီအချိန်မှာလေ positive ကပိုကြီးသွားမလား negative ကပိုကြီးသွားမလား atom ထဲမှာရှိတဲ့ဟာက plus ကပူချင် နော် plus ကပိုကြီးသွားမယ်ဆိုလို့ရှိရင်လေဒီဥစ္စာလေးက plus charge တစ်ခုဖြစ်သွားပြီအဲ့တော့ဒီဥစ္စာ plus ion တစ်ခုဖြစ်လာတယ်ဟုတ်ပြီနော်အဲ့တော့ဘာလို့လဲ electron တစ်ခုကသူက atom က loose ဖြစ်သွားလို့ plus ion ဖြစ်လာတကယ်လို့စညင်မဲ့ electron တစ်ခုပို့ပြီးတော့ဝင်လာမယ်ဆိုလို့ရှိရင်နော် electron တစ်ခုပို့ဝင်လာပြီလို့ရှိရင်ဘာဖြစ်သွားမလဲ plus ကပိုကြီးမလား minus ကပိုကြီးမလားဆိုတော့ minus ကပိုကြီးသွားမယ်အဲ့ဒီအချိန်မှာ minus ion တစ်ခုဖြစ်လာမယ်ဟုတ်ပြီနော်ဒီမှာတော့ပုံဆိုရှင်သူ့ကိုဘာဝင်လာလဲဆိုပိုဝင်လာတယ်အဲ့ဒီဟာဆိုလို့ရှင်သူက minus ion ဟုတ်ပြီနော်အဲ့တော့ ion ဆိုတဲ့စကားလုံးကိုဘယ်နေရာမှာကြားဘူးတယ်လဲကြားဘူးတယ်လို့ထင်တယ်အရင်တော့ဘယ်နေရာမှာကြားဘူးလဲ chemistry မဟုတ်တဲ့တနေရာမှာကြားဘူးလို့ထင်လား ion ion ဟုတ်လားဘယ်မှာကြားဘူးလဲ chapter 5ဒါကြားဘူးလား lithium ion battery ဆိုတာသူကဟိုဝိုင်းမှာသုံးတယ်နော် lithium ion ဆိုတာလေဖုန်းတွေမှာသုံးမလားမသိဘူးလားဟုတ်တယ်မလားဖုန်းမှာသုံးတယ်မလားနော် laptop တော့ပါအောင်ပါ LiION ဆိုတဲ့ပုံစံမျိုးနဲ့ပါတယ်အဲ lithium ion battery သူက lithium metal ရဲ့အဲ့ lithium metal ကို ion state မှာသုံးထားတာမလို့သူက lithium ion လို့ခေါ်တာနော်အဲ့ဒီ battery တွေကအခုနောက်ဆုံးပေါ်နေပညာနဲ့ဆိုရင်တော့အကောင်းဆုံးအနေအထားမှာရှိနေတာပေါ့နော်ဒါမဲ့လုံးဝကြီးကောင်းနေတော့လည်းမဟုတ်ဘူးအကောင်းဆုံးအနေအထားမှာရှိတယ်လို့ပြောလို့ရတယ်တခြား battery နဲ့ရှင်လို့ရှိရင်အဲ့တော့ ion ဆိုတာအဲ့ဒါကိုပြောနော် lithium ion လို့ခေါ်တာဥပမာပေါ့အဲ့တော့ဟုတ်ပြီနော်အဲ့ matter and electricity ကိုပြောပြီးလို့ရှိရင်သူကကြောဒါလေးပဲဒါပေမဲ့အဲ့ဒါကိုလေဆက်ပြီးတော့လေ့လာကြည့်မယ်ဆိုလို့ရှိရင်လေ့လာဖို့ကတော့များတယ်ဒီမှာဆိုရှင် normal atom တစ်ခုမှာ number of orbiting electron နဲ့ number of protons နဲ့ကအတူတူပဲအဲဒါကြောင့်မို့သူက neutral ဖြစ်တယ်လို့ပြောတာပေါ့နော်ဟုတ်ပြီပြီးလို့ရှိရင် nucleus ကဘာကြောင့် positive charge ဖြစ်တယ်လဲဆိုတာဒီမှာ review exercise ထဲမှာမေးတယ်နော်အဲ့တော့ပြောရမယ်ဆိုတော့ nucleus ထဲမှာဘာရှိလို့လဲ neutron နဲ့ proton ပဲရှိတာမဟုတ်လားအဲ့တော့ neutron နဲ့ proton မှာ neutron က neutral ဖြစ်တယ်ဆိုလို့ရှိရင် proton ဆိုရဲ plus တစ်ခုပဲရှိတယ်အဲ့ဒါကြောင့်မလို့တစ်ခုလုံးကိုယူဆတဲ့နေရာမှာသူက plus charge ဖြစ်သွားပေါ့ဟုတ်တယ်နော်အဲ့တော့ဘာကြောင့် nucleus က positive ဖြစ်လဲဆိုလို့ရှိရင်သူ့ထဲမှာ positive ကောင်းပဲရှိလို့ပေါ့နော်
အဲ့တော့စနခုကိုနော်ဗီဒီယိုတစ်ပုဒ်ဖွင့်ပြမယ်ဘယ်ဗီဒီယိုကောင်းမလဲမသိဘူးနှစ်ပုဒ်ကနော်ဒါပဲဖွင့်လိုက်တော့မယ်ဆိုတော့ဒီ TED tab add ပေါ့နော်သူက education နဲ့ဆိုင်တဲ့ဟာလေအဲ့ဒါလည်းအဲ့ဒီ channel နဲ့ကောင်းတယ်ဟိုတူတာရတယ်ပေါ့နော်တော့ဒီမှာနောက်သူကခေါင်းစဉ်က just how small is an atom တော့ atom ကများသောအားဖြင့်ပတ်ဝန်းကျင်မှာဒီတိုင်းမမြင်ရဘူးပေါ့တူလားဥပမာ cell တွေပါတယ်ဆိုရင်တော့ microscope အောက်မှာမြင်ရတယ်လေmicroscope အောက်မှာထားပြီးတော့တရက်ကနေထွက်လာတဲ့အဲ့လိုမျိုးအရေးကြီးလေးပါလေးတွေကိုglass လေးပေါ်မှာတင်လိုက်ပြီးကြည့်လို့ရှိရင်သူ့ရဲ့ cell တွေသူ့ရဲ့ tissue တွေကိုမြင်ရတယ်ဒါပေမဲ့ atom ကကျတော့အဲ့ဒီထက်အစာပေါင်းများစွာသေးတယ်သူကအထဲမှာရှိနေတဲ့အဲ့ cell တွေ tissue တွေကပစ္စည်းတွေတစ်ခုချင်းတွေကိုဖွဲ့စည်းထားတဲ့ကောင်မျိုးသူကပြောမယ်ဆိုလို့ရှိရင်မျက်စိနဲ့မြင်အောင်မမြင်နိုင်တာเนาะအဲ့ဒါကြောင့်မလို့ဒီဗီဒီယိုမှာဘယ်လောက်ထိသေးလဲဆိုတဲ့ဟာကိုပြီးရင် atom ရဲ့ nature တွေကိုပြောပြထားတာ You probably already know that everything is made up of little tiny things called atoms. You might even know that each atom is made up of even smaller particles called protons, neutrons, and electrons. And you've probably heard that atoms are small. But I'll bet you haven't ever thought about how small atoms really are. Well, the answer is that they are really, really, really small. So you ask, just how small are atoms? Well, to understand this, let's ask this question. How many atoms are in a grapefruit? Well, let's assume that the grapefruit is made up of only nitrogen atoms, which isn't at all true, but there are nitrogen atoms in a grapefruit. Well, to help you visualize this, let's blow up each of the atoms to the size of a blueberry. And then how big would the grapefruit have to be? It would have to be the same size of, well, actually, the Earth. That's crazy. You mean to say that if I filled the Earth with blueberries, I would have the same number of nitrogen atoms as a grapefruit? That's right. So how big's the atom? Well, that's really, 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 really small. And you know what? It gets even more crazy. Let's now look inside of each atom. And that's the blueberry, right? What do you see there? In the center of the atom is something called the nucleus, which contains protons and neutrons. And on the outside, you'd see electrons. So how big is the nucleus? Well, if atoms are like blueberries in the Earth, how big would the nucleus be? You might remember the old pictures of the atom from your science class where you saw this tiny dot on the page with an arrow pointing to the nucleus. Well, those pictures, well, they're not drawn to scale, so they're kind of wrong. So how big is the nucleus? So if you popped open the blueberry and were searching for the nucleus, you know what? It would be invisible. It's too small to see. Okay, let's blow up the atom, the blueberry, to the size of a house. So imagine a ball that is as tall as a two-story house. Let's look for the nucleus in the center of the atom. And you know what? It would just barely be visible. So to get our minds wrapped around how big the nucleus is, we need to blow up the blueberry up to the size of a football stadium. So imagine a ball the size of a football stadium, and right smack dab in the center of the atom, you would find the nucleus. And you could see it. And it would be the size of a small marble. And there's more. If I haven't blown your mind by now, let's consider the atom some more. It contains protons, neutrons, and electrons. The protons and neutrons live inside of the nucleus and contain almost all of the mass of the atom. Way on the edge are the electrons. So if an atom is like a ball the size of a football stadium with a nucleus in the center and the electrons on the edge, what is in between the nucleus and the electrons? Surprisingly, the answer is empty space. That's right, empty. Between the nucleus and the electrons, there are vast regions of empty space. Now, technically, there are some electromagnetic fields, but in terms of stuff, matter, it is empty.
Remember, this vast region of empty space is inside the blueberry, which is inside the Earth, which really are the atoms in the grapefruit. Okay, one more thing, if I can even get more bizarre. Since virtually all of the mass of an atom is in the nucleus, and now there is some amount of mass in the electrons, but most of it is in the nucleus, how dense is the nucleus? Well, the answer is crazy. The density of a typical nucleus is 4 times 10 to the 17th kilogram per meter cubed. But that's hard to visualize. Okay, I'll put it in English units. 2.5 times 10 to the 16th pounds per cubic feet. Okay, that's still kind of hard to figure. Okay, here's what I want you to do. Make a box that is 1 foot by 1 foot by 1 foot. And let's go and grab all of the nuclei from a typical car. Now, cars on average weigh 2 tons. How many cars' nuclei would you have to put into the box to have your 1 foot box have the same density of a nucleus? Is it 1 car? 2? How about 100? Nope, nope, and nope. The answer is much bigger. It is 6.2 billion. That is almost equal to the number of people in the Earth. So if everyone on the Earth owned their own car, and they don't, and we put all of those cars into your box, that would be about the density of a nucleus. So I'm saying that if you took every car in the world and put it in your 1 foot box, it would have the density of 1 nucleus. Okay, let's review. The atom is really, really, really small. Think atoms in a grapefruit, like blueberries in the Earth. The nucleus is crazy small. Now look inside the blueberry and blow it up to the size of a football stadium, and now the nucleus is a marble in the middle. The atom is made up of vast regions of empty space. That's weird. The nucleus has a crazy high density. Think of putting all those cars in your 1 foot box. I think I'm tired. Okay. အဲ့ဒါနားလည်လိုက်လားရလိုက်လားနားမလည်လဲအဲ့ဒါပြန်ကြည့်လိုက်ပေါ့နော်ပြန်ကြည့်ဆိုတော့ share တော့ share ပေးမှာပါကိုယ့်ဘက်ကိုချက်ချင်းကြည့်နေတယ်ဆိုတော့ဒီနာမည်လေးရိုက်ပြီးတော့ပြန်ရှာကြည့်လို့ရတယ်နောက်တစ်ခေါက်ပေါ့နော်နောက်တစ်ခေါက်အဲ့သူက size ကိုနှိုင်းယှဉ်ပြတဲ့ဟာပေါ့နော်ဘလောက်သေးလဲပေါ့နော်ဒီမှာနောက်ဗီဒီယိုတစ်ခုရှိတယ်ဒီဟာကကြတော့ဒီဟာဘယ်လိုလဲလုပ်မလဲပြန်ရင်ကောင်းမလားထူပါဦးကြည့်လိုက်ပါတော့โอเคเนาะအဲ့တော့ဒါပြီးလို့ရှိရင်တော့အတန်းပြီးပြီပေါ့နော်ဒါပါတစ်ခါလေးကြည့်လိုက်မယ်as thick as 500,000, unbelievably small. A single human hair is about as thick as 500,000 carbon atoms stacked over each other. Look at your fist. It contains trillions and trillions of atoms. If one atom in it were about as big as a marble, how big would your fist be? Well, about the size of Earth. Still hard to imagine? Let's try something different. Look at your little finger. Imagine that its tip is as big as the room you're sitting in right now. Now, fill the room with grains of rice. 1 rice corn represents 1 cell of your fingertip. Now let's zoom in on the rice corn. And now, 1 cell is as big as the room you're in right now. Let's fill it with rice again. This is about the size of a protein. And now, let us fill all the empty spaces between the rice corns with fine grains of sand. This is roughly how small atoms are. What is an atom made of? Let us just pretend that atoms look like this for a minute to make it easier to understand. An atom consists of 3 elementary particles.
neutrons, protons, and electrons. Protons and neutrons bind together and form the atom core, held together by the strong interaction, one of the 4 fundamental forces in the universe. They are made from quarks and held together by gluons. Nobody knows exactly how small quarks are. We think they might literally be points, like in geometry. Try to imagine them as being zero-dimensional. We suspect that quarks and electrons are the most fundamental components of matter in the universe. Electrons orbit the atom core. They travel at a speed of about 2,200 kilometers per second, fast enough to get around the Earth in just over 18 seconds. Like quarks, we think electrons are fundamental particles. 99.99999999999% of an atom's volume is just empty space, except that it isn't. What we perceive as emptiness is actually a space filled by quantum fluctuations, fields that have potential energy and build and dissolve spontaneously. These fluctuations have a fundamental impact on how charged particles interact, but that's a topic for another video. How much space do the core and electrons actually fill? If you were to subtract all the spaces between the atom cores from the Empire State Building, it would be about as big as a rice corn. All the atoms of humanity would fit in a teaspoon. There are extreme objects where states like this actually exist. In a neutron star, atom cores are compacted so densely that the mass of 3 suns fits into an object only a few kilometers wide. By the way, what do atoms look like? Well, kind of like this. Electrons are like a wave function and a particle at the same time. We can calculate where an electron might be at any given moment in time. These clouds of probability, called orbitals, are where electrons might be with a certainty of 95%. The probability of finding an electron approaches 0 the further we get away from the atom core. But it actually never is 0, which means that, in theory, the electron of an atom could be on the other side of the universe. Okay, wait a second. These strange thingies make up all the matter in the universe. For many dozens of known elements, you don't need many dozens of elementary particles, just 3. Take 1 proton and 1 electron, and you have hydrogen. Add a proton and a neutron, you have helium. Add a few more, you get carbon. A few more, fluorine, even more, gold. And so on. And every atom of an element is the same. All hydrogen atoms in the universe, for example, are the same. The hydrogen in your body is exactly the same as the hydrogen in the sun. Do you feel confused right now? We certainly do. Nothing on this scale of the universe makes any sense in our world. And we've not even begun talking about quantum mechanics or the particle zoo, which are even stranger. Our model of atoms has changed a number of times since we first conceived it, and the current one will certainly not be the last. So let us support scientists and research and wait for the next wave of mind-boggling new information about this strange world that is the basis for our existence. New information about this. Let us support. ဟုတ်ပါတော့ကြည့်ပြီးလောက်ပြီအချိန်ကလည်းကွက်တည်ပဲเนาะ4:40ဆိုတော့atom size တွေကဘာလို့လဲဆရာအရှိတုန်းကဒီလိုပုံစံမျိုးအတိအကျမဟုတ်ဘူးလို့ပြောသွားလဲဆိုတော့ဒီမှာတွေ့လိုက်လားเนาะဒီမှာပုံစံမျိုးစုံနဲ့အဲ့ဒီဟာကသူ့ရဲ့atom ရဲ့ဒီ electron orbit တွေကိုအခြေခံပြီးဆွဲထားတဲ့ပုံတွေပေါ့เนาะအဲ့တော့ထူးဆန်းတယ်လို့မြင်ကောင်းမြင်မိလိမ့်မယ်ဒါပေမဲ့သူ့ရဲ့ electron တွေရဲ့ orbit အလိုက်ကြည့်မယ်ဆိုလို့ရှိရင်လေနောက်ပိုင်းမှာလေ့လာစရာတွေကအများကြီးပဲအဲ့လိုမျိုးပြောမယ်ဆိုလို့ရှိရင်ဒီ atom ဆိုတာကကိုထင်တယ်လို့အရှိရဟာလောက်မရိုးရှင်းဘူးပေါ့နော်ဒီပုံလေးလောက်မရိုးရှင်းဘူးဆိုတော့ဒါသိလာရလိမ့်မယ်ပြီးတော့သူ့ရဲ့ electron ရဲ့ orbit တွေလေဟာလားပါလဲ 1s 2s 1p 2p 3p လားအဲ့ဒါတွေရှိတယ်နော်အဲ့ဒါတွေလည်းရှိတယ်ဆိုတော့သူကနည်းနည်းတော့ရှုပ်တယ်ဒါပေမဲ့အဲ့ဒါသိရမလို့ပါဘူးအခုအစင်မှာတော့ဒီမှာဆိုလို့ရှိရင်မင်းတို့ကဒါဗဟုသုတအနေနဲ့တော့အောက်က link နှစ်ခုကထည့်ပြီးတော့ကြည့်ခိုင်းလိုက်တာတကယ်တော့မကြည့်ခိုင်းရင်လည်းရတယ်အဲ့ဒီဟာကအဲ့တော့ matter and electricity သူ့ရဲ့ဖွဲ့စည်းပုံနဲ့ atom ထဲမှာရှိတဲ့ charge တွေအကြောင်းပြောတယ်charge တွေရဲ့မိတ်ဆက်တွေပါတယ်ပြောတယ်ပေါ့နော်အဲ့တော့နောက်လာမယ့်တစ်ပတ်ကြာလို့ရှိရင် conductors တွေ insulator တွေ semiconductor တွေအကြောင်းကိုပြောရလိမ့်မယ်
ဒါလေးပေါ့နော် silicon ဆိုလို့ရှိရင်ဒါဒီနေ့မှာအများဆုံးသုံးနေတဲ့ semiconductor တစ်မျိုးပေါ့နော်အဲ့တော့သူတို့ဒီရဲ့ nature နဲ့ electric အကြောင်းတွေနောက်ဆုံးတစ်ခုကကြတော့ electrification ပေါ့နော်ဟိုလျှက်စစ်ညှို့တာပေါ့နော်လျှက်ညှို့တယ်လို့ဗမာလိုဘာသာပြန်ကြတယ်ဆရာတွေကအဲ့တော့အရာဝတ္ထုတစ်ခုခုကိုတန်လိုက်တဲ့အရာအောင်လုပ်တယ်လို့မျိုးပဲ electrification ဆိုတာလျှက်စစ်တဲ့ရလာအောင်လုပ်တာပေါ့နော်ဒီမှာဆိုရှင်ဒါ Mr. Beam ရဲ့ကားတွေကဟုတ်တယ်နော်ကားတွေကဟောပေါ့စက်ဝင်ခံတစ်ခုပေါ့နော်စက်ကားတစ်ခုဆိုရင်ဒီကိုထောင်လာအောင်လုပ်တာမျိုးတွေဟုတ်ပြီအဲ့တော့ဒါပါပဲတိတ်မရှိဘူး chapter 9ကလျှက်စစ်အခန်းကကျေပြတ်နေဆိုပေမဲ့မလို့သင်များမှာတော့ဆရာတိတ်မတွေ့ဘူးမတွေ့ဘူးဖြစ်တဲ့အတွက် knowledge တွေပါတယ်ထည့်ပြီးတော့ share ပေးတာပေါ့နော်အဲ့တော့ဒီနေ့ဟိုကတော့ဒီလောက်ပဲသင်ခန်းစာတော့ဒီလောက်ပဲဆရာကိုပြောစရာရှိတာတွေမေးစရာရှိတာတွေမေးလို့ရတယ်ဒီနေ့မှာဘာတွေပြောသွားလဲဆိုတော့မလို့အမှတ်ဖြည့်ထားပြီဆိုတော့သတိပေးတယ်နောက်ပြီးတော့ presentation တွေစပြီးတော့ပြင်လို့ရပြီပေါ့နော်ဟုတ်လားအဲ့တော့ဒါပါပဲအဲ့တော့အတန်းဖြုတ်ပြီနော်